卖梦家衣为他你有一门啥但的乱呀不如为了跟来面多的未来的天像是呀比亚里面我母那边你来咱们那对的呀单位你是咱们呀慢好呀你可嘛去单位边别大面他给呀为啥里有一满沙单的乱呀不如为了跟来面多的未来的天要是呀比亚里面我不那边面里怎么那对的呀单位你是怎么呀办公呀你可嘛去单位边家咱们呀他个呀为啥里有一满沙单的乱呀不如为了跟来面多的未来的天要是呀比亚里面တကယ်နဲ့ပြောရမယ်ဆိုလို့ရှိရင်တော့ဗျမဟာဝိဒရဲ့မွေးဖွားတကယ်ဟာခေတ္တမပေါ်မီ649လို့တာမန်အဖြစ်နားလည်ထားကြပါလားဝေဒာဤနိုင်ငံကြီးကိုပထမအောက်ဆိုသောမင်းကတော့ဖြင့်ခတ္တိယသိကြထားနဲ့ခတ္တိယရတော်ရာတို့ပထမဒါတိုင်းနိုင်ငံကြီးကိုအောက်ဆိုတာပေါ့ဝေဒာဤဆိုတာတခြားတော့မဟုတ်ဘူးဝေဒာဤဆိုတာကဝေဒီတိုင်းမြို့တော်ကဝေဒာဤဖြစ်ပါတယ်အဲ့ဒီဖြစ်တယ်မြို့ပါဒါကြောင့်ဝေဒာလည်းဒီလိုဖြစ်ဒီစားခေါ်တာပေါ့ဂေါကရဘူးကနေပြီးတော့ဒါလမ်းလျှောက်ရမယ်အဲ့ဒီဂေါကရဘူးဘူဒာကနေပြီးတော့နော်ကုံကြုံသွားတယ်လေအဲ့ဒီလိုဝေဒီတိုင်းမြို့တော်ဝေဒာလီအဲ့ဒီဝေဒာလီဟာခင်ဂါမြေရဲ့ကန်းတစ်ခုမှာတည်ရှိနေတာပေါ့မိုင်အဖြစ်ဆိုလို့ရှိရင်မိုင်20ပတ်လည်ရှိတဲ့ဒီဝေဒာလီမြို့တော်ကြီးပေါ့အဲ့ဒီမှာဘုရားသောအုပ်ဆိုးတဲ့မင်းကတော့ဖြင့်သိဒ္ဓထနဲ့ရတော်ရရတို့ပါအဲ့ဒီခတိယသိဒ္ဓတာခတိယရတော်ရရတဲ့မှာပေါင်းဖဲ့မွေးဖွားလာတော့သာသာဖြစ်နာတာပါနာတာဒီအရရောက်လာတဲ့ခါမှာဒီကိုသိပိုက်တဲ့ခါမှာတော့ဖြစ်သူရဲ့ကျင်ရတော်ကတော့ဖြစ်ကာလာမအမျိုးသမီးပါသူလည်းခတိယပါဒါကြောင့်နာတာဒီကာလာမနဲ့အကြောင်းဆက်ပေါင်းဖဲ့လာတဲ့ခါမှာတော့ဖြစ်ဘီ649မှာပါလေဝတ္တမနာကိုမွေးဖွားလာခဲ့တာပေါ့ဝတ္တမနာဆိုတဲ့စကားကိုကြည့်လို့ရှိရင်တမယ်များကတော့ဖြင့်ဒီဖရာကသူတို့ရဲ့ဖရာပဲဘာဆိုရင်နာမည်ကောကဝတ္တမနာလို့ဆိုထားတဲ့ကြောင့်စိတ်ကောင်းရှိတဲ့ပုဂ္ဂိုလ်လို့သူတို့မှာအသိမှပြုခဲ့တယ်သောတာဟိန္ဒီများကတော့ဖြင့်ဒီဖရာကသူတို့ဖရာဖြစ်တယ်ဝတ္တမနာဆိုတာကြီးပွားတယ်လို့ခေါ်တာသောတာဘယ်လိုလဲရှိပြီဝတ္တမနာဆိုတဲ့စကားလုံးကတော့ဖြင့်စိတ်ကောင်းရှိပြီဒီဘွားတို့တဲ့မဲ့ပုဂ္ဂိုလ်ဒီလိုဆလာပါတဲ့နှစ်ခုစလုံးမှာကင်ပြလို့ရပါတယ်တမင်များလည်းပဲဝတ္တမနာဆိုတဲ့စကားကိုတဦးနဲ့တူမသိမြဖြစ်တဲ့အခါမှာသူတို့ပြောဆိုတဲ့စကားကိုကြည့်လို့ရှိရင်ပါတယ်နော်ဝတ္တမနာယေရုဆိုတာနော်ဝတ္တမနာယေရုဆိုတာမင်းစိတ်ကောင်းတစ်ခုထားသမှာပါလို့ပြောတာအဲ့ဒီလိုနာမည်ကဖြင့်ဝတ္တမနာလို့နာမည်ပြည့်ပြတာပေါ့ဝတ္တမနာကြီးမွေးဖွားပြီးခွန်ရက်ပြည့်တဲ့ဒီမှာပဲအမိကာလမဟာကွယ်လွန်အနိစ္စရောက်သွားတာပေါ့အမိကာလမှာကွယ်လွန်အနိစ္စရောက်သွားတယ်ဆိုရင်လေဝတ္တမနာရီမိတ္တိုးအနေနဲ့ဖခင်ကဥသိမ်းလို့နေခဲ့ရဖခင်ရဲ့လက်အောက်မှာပဲနေထိုင်နေရင်းနဲ့အားလုံးကတော့ဖြင့်သူ့ကိုဝတ္တမနာလို့မခေါ်ကြဘဲနဲ့နာတရဲ့သားလို့အဲ့လိုချစ်လို့ခေါ်ခဲ့နာတရဲ့သားနာတရဲ့သားပါဠိတော့နာတဗုဒ္ဓနာတဗုဒ္ဓပေါ့အမှန်နဲ့သူနာမည်ကြီးရတဲ့ဝတ္တမနာပါအဲ့လိုမိတဲ့သူဝတ္တမနာနာရပုဒ္ဒဟာဒီလိုက်ရှိနာမနေနဲ့ဝတ္တမနာအသက်ဆယ်နှစ်လောက်လာတဲ့အခါမှာတော့ဖခင်နာတဟာယောဂအကြည့်ကြီးရခဲ့တယ်အဲဒီကမှမူိမာယာပင်နာပိများကိုဆွလုံပြီးတော့မူိမာယာပင်နာပိများရှုကရသည်ဒီတောင်ကျော်နိုင်မှာမဟုတ်ပါဒါကြောင့်ငါသာဝတ္တမနာလေးကိုဆောင်းချောက်ကြငါသာဝတ္တမနာလေးကိုအရွယ်ရောက်တယ်ဒီသောချပြီးတော့တင်လို့ဒီဤဝေဒာဤဌိနံကိုရင်ဝင်ပိုက်နေနဲ့ဥဆုကြပါပါဠိကိုလည်းပဲစောင့်ချတဲ့နေရာမှာ
โอมูดินามูดิเตมูดิมันเนี่ยเอาไอ้นี่ซอกๆบาตูนามาตูเนี่ยเยดูคลีนี่ดาเนี่ยท้าฉิบิ๊ดตูโซ่ซ่องนี่แหละยถาดิงโหดဖြင့်เอมนานหลับไปได้อยากจากองตัดหลับไปอยากจาเตียกกูดายถาดิงဖြင့်ขั้นทายามเลยวดามาดิไอ้ยถาดิงโหจี้ပြီးတော့มาอัดเตยโยอาชีพนี่ฉิละอองดาพันธุ์ดิยะโดยတော့တိုင်းပြည်မှာတော့ဖြင့်ရင်ကွင်းနဲ့ဥဆိုးတဲ့ခါမှာတက်ကြည့်ရုံများအဲဒီလိုအိုမင်းမဆုံးများသူ့အနာမှာမထားရနာမကျန်ဖြစ်တာလည်းမသိလေရပေမှုဆိုတာလည်းလုံးဝမသိစေရပါအဲဒီလိုမှားကြခဲ့ဒီနောက်မှာတော့ဖြင့်ဝိဒ္ဓမာနအသက်၆၆နှစ်သားအရွယ်ရောက်လို့ရှိရင်တော့ဖြင့်ခတ္တိယအမျိုးသမီးတူနဲ့လက်ဆက်ကဝေဒိုက်ရှင်းန်းကိုပြန်အားလိုက်ပါအဲလိုဖခင်လေးအစီအစဉ်လေးအားလုံးလုပ်ပြီးတဲ့နောက်မကြခင်လေနာတာကွဲလွန်အနစ်စာရောက်သွားခဲ့ရတာပေါ့အဲလိုကွဲလွန်အနစ်စာရောက်သွားပြီးတဲ့ချိန်မှာပဲဝတ္တမနဟာမိဗမဲ့ကလေးပေါ့ဒါမဲ့သူ့ရဲ့နိုင်ငံတော်လို့ဖြင့်ဝင်ဝင်မဲ့အနေနဲ့ဥစုထားတာကတော့သူလည်းပဲသိပါတယ်အဲလိုနေထိုင်လာရင်းနဲ့ဝတ္တမနအသက်15နှစ်အရွယ်ရောက်ရှိလာခဲ့တယ်ဒီလိုအသက်15နှစ်အရွယ်ရောက်ရှိလာတဲ့အခါမှာတော့ဖြင့်ယထာမုံညီမကိုခေါ်လိုက်တယ်သူကအသက်15နှစ်ရှိလာတယ်အဲ့ရောက်ပါပါရဲ့ခေါ်လိုက်ပါပါရဲ့သူ့ရဲ့အသက်ဘယ်လောက်ရှိလဲသာသာဝတ္တမနာငါသားရဲ့အသက်ဟာလေအခု15နှစ်ရှိ15နှစ်ဆိုရင်ဖြစ်ဆက်ပြီးပါလို့ရမှာလေဟာဒီဘယ်လိုအိဆာမရောက်ခင်တုန်းကပါမှာပါတဲ့စကားကအသက်16နှစ်ကြီးလို့ရှိရင်ဆက်ပြန်နေပါလေလို့လက်ခံတာဒီတိုင်းရှိဒါကြီးနောက်တစ်ခါဆိုရင်တခါဒီလိုကြီးတာဆင်းရတာလေဒီလိုဘုရားကြီးကဘုရားနဲ့တပ်နာဟာဒီလိုနိုင်ငံကြီးရဲ့ block ကြီးတယ်ဝိဇိတိုင်းကတော့ထိုက်ပါတော့ဝိဇိတိုင်းကတော့ဒီဝိဇာကြီးရဲ့နိုင်ငံဝိဇာကြီးမြို့တော်ဟာဘလောက်အကျယ်ဝန်းရှိတယ်ဆိုတော့လည်းသိကျင်တာပေါ့ဒီနေ့နိုင်ငံလက်လေရအောင်မင်းတို့ပြင်ပါအဲ့မှာယထာကိုပြင်ရတာယထာပြင်တဲ့အခါမှာလဲယထာဟာမြင်းလေးကောင်ကတဲ့ယထာကိုပြင်ရမယ်အဲ့ဒီယထာရဲ့တကူတဲ့တဲ့မှာတော့ဒီကျိုးတစ်ချောင်းနဲ့နော်ယထာမောင်သမားကသူ့ပခုံးပေါ်တင်းပြီးတော့ယထာကြီးဆွဲသွားရမှာယထာမောင်သမားရဲ့ခုံးမှာတော့ဖြင့်တန်ခွင်းလေးတစ်ခုရှိတယ်အဲ့ဒီတန်ခွင်းကိုကျိုးတတ်ထားတယ်ဒီကျိုးကတော့ဖြင့်အဲ့ဒီကခတ္တိယကြိုင်မှုတဲ့ကျိုးပါယထာမောင်သမားရဲ့မြင်ရတော့ဖြင့်အဲ့ဒီယထာရဲ့နောက်မှာကြည့်ထားတယ်အလွတ်လိုက်လာမယ်အဲ့လိုရဟောပြင်ဆင်ပြီးတဲ့ခါမှာတော့ပြန်အားရထားဘာအမေဟာဘတ်ဆက်ပြီးတော့မှကျူကံပြည့်ကျင်းဒီတော့မှအမိတ်ကိုနာခံစောက်ဆိုင်နေစီမှာပဲဘုဒ္ဓမနာဘာရဲ့ကြီးဆက်တော့ပါအဲ့လိုကြီးဆက်တဲ့ဒီခေတ်လေးမှာတရားမင်းဟာတရားမင်းဆိုတာကဒီဘုရားဘာသာနေပယ်မှာတရားမင်းမရှိဘူးနော်အကြမ်းကြီးတာကလည်းဖြင့်ဒီဂျင်းရဲ့နော်ဒီနေ့ဆိုတော့ဂျင်းယူဝါရတွေမှာအဲဒီကြမ်းင်းတွေဘာလို့နတ်တယ်ဆိုတော့အားလုံးရှိတယ်နတ်ရှိတယ်ငရဲရှိတယ်ပြမရှိတယ်သူ့မှာရှိနေတဲ့ဟာတွေကဒီကမ္ဘာလောကမှာမိမိကြားသိနေရတဲ့ဟာတွေအားလုံးဟာအဲ့ဂျင်းရဲ့ပုံမှာဒီနေ့ရဲ့ line မှာအားလုံးရှိတယ်အကြောင်းမလို့ဒီကြမ်းင်းဟာသူ့ရဲ့ဘာသာတရားရပေါ့သူ့ရဲ့ထိုင်နေတဲ့ကြောက်ကြံကပြန်လာကြတယ်။ဒါကြောင့်မို့လဲအခြေအနေကိုဘာသာဖြစ်ပါလိမ့်လို့လူကြီးကိုသိကြည့်တဲ့ခါမှာတော့ဂရိဒီပြန်နေဝတ္တမနတံဝေကရရတော့ဆက်အောင်လာခါပဲ။လာဟာနတ်စီရင်ကိုကြောက်ခံစားနေရတာဟာဘုရားပြင်မဲ့ပုဂ္ဂိုလ်တော့ဆက်ဖို့ကိစ္စတော့မှနာတာမပြရဘူးခင်။ဒါဒီကြရင်ပြင်လာမှာပဲလို့သူ့ညီမကိစ္စကြတယ်။ဒါကြောင့်မို့လဲပဲဝတ္တမနအားသာရလမ်းမှာအမေကရရဖို့ဆက်ခံစည်းဥမှာပဲလေနတ်တွေကာမစိတ်တကိုတဲ့ဝိတ္တမနာလာလန်းပုံလေးဆုံးတာနာကြည့်ပြီးတော့နော်ပြလိုက်ကြပါဦးသမင်းသူဟာ guys တို့ကြီးနဲ့ဒါတော့မသွားနေကြဘူးဘုရားလေးဆောင်းမှာဝိတ္တမနာလည်းမြင်လာပေါ့တို့တော့ကိုယ်လုံးမဟုတ်တဲ့ခါမှာဘာမှမပြောရဘူးအဲဒီမှာဝိတ္တမနာလीကျိုးကိုဆွဲလိုက်ဒီကျိုးဆွဲလိုက်တဲ့ခါမှာယထာမောင်သမားကယထာတပုတ်ကိုတားလိုက်ပြီးတော့
ဖြစ်တာအမိတ်ဖြစ်တယ်မို့ပါအဲ့လိုပြောတဲ့ခါမှာအဖအခုတွေ့ရပါလေအမြန်ဆုံးသရုပ်တင်ပါအရှင်သာဤပုဂ္ဂိုလ်ဒီကအုံမေမဆုံးဖြစ်သောပုဂ္ဂိုလ်ဖြစ်ပါတယ်ဟောအုံမေမဆုံးဆိုတာဒီလိုကိုအဖတုတ်တော်တနည်းအုံမေမဆုံးဖြစ်ရမှာလားငါသာဝတ္တမနာလူဆိုတာသွေးနဲ့ကိုသားနဲ့ကိုဖြစ်တဲ့အတွက်ကြောင့်တရိပ်ဤသို့သာလည်းအုံမေမဆုံးဖြစ်ကြတာပေါ့အဖရဲ့ဒီရှုခင်းကြီးဟာပါမုံကျသိမ့်ထလာကြီးကြောက်လာရောရဲ့ခီးအများဆုံးဆက်ပါအဲ့လိုခီးစားတတ်တာခီးမိုင်နော်လေးမိုင်လောက်ပေါ့အဲ့လိုရောက်သွားတဲ့ခီးနှစ်တိုင်လောက်လွန်သွားတဲ့ခါမှာတော့ဖြစ်အမေလေးပါလေးနဲ့တကားသာညီချွေးနေတဲ့လူနာရဲ့အတန်ကိုကြားပြီးကြားရပြန်တယ်အဲ့ဒီခါမှာဝတ္တမနဟာသူ့ကိုဆွဲလိုက်တယ်ဒီခါမှာခမောင်းသမားဟာတဖို့ကိုတားပြီးတော့အရှင်သာမိတ်ရှိတယ်ဘုရားအဖအခုကြားတဲ့အတန်ကပါသာမလေးအမြန်ဆုံးတော့တင်ပါအဲဒီကမှာကထာမုံနမအရှင်သာဤပုဂ္ဂိုလ်ကနာမကျမ်းဖြင့်ယောဂဖြစ်ပြီးခံရသူသူဖြစ်ပါတယ်။အော်ယောဂဖြစ်တယ်ဆိုတာဒီလိုဟောရတော့ဟုတ်ပါတယ်ရှင်သာ။အဖကျုပ်ကတည်းကအဲဒီလိုနာမကျမ်းဖြစ်ရမှာ။ရှင်သာလူဆိုတာကိုယ်နဲ့ကိုယ်သားနဲ့ကိုယ်ဖြစ်တဲ့ကြောင့်ဤသို့သာလည်းဒီနာမကျမ်းဖြစ်ကြစမြဲပဲ။အော်ဘာရဲ့ခဏတွေ့ရတာပုံမှုတွေနာမှုတွေပါအင်းနဲ့ကြောက်လိုက်ရင်အဘခီးထွက်ပါတော့အဲ့လိုခီးဆက်ထွက်တဲ့အခါမှာခီးနှစ်တိုင်သုံးတိုင်လောက်သွားပြီးတဲ့အခါမှာတော့ဖြင့်ဥတုမာရကပုတ်ပွားနေတဲ့အလောင်းကြီးတွေ့တယ်အဲ့ဒီမှာယထာကျိုးဆွဲတယ်ယထာမွန်ပိုင်းတဘူတားပြီးတော့အရှင်းသားမရှိတော့ဘူးအဘအခုတွေ့ရတဲ့ဟာကြီးအဘပါလေအရှင်းသားဤပုဂ္ဂိုလ်ကြီးကလုံခဲ့သော300လောက်ကပြေဆုံးနေတဲ့ဥတုမာရကပုတ်ပွားနေတဲ့ရုပ်အလောင်းကြီးပါအော်သိရဆိုတာဒီလိုဖခင်နာတာပြေဆုံးတော့ကတော့ဖြင့်သူကဝိုးလို့ဝါလာနဲ့မမှတ်မိကြဘူးအခုတော့ဖြင့်ဒီသေမှုကိစ္စကြီးကိုမျက်ဝါးဖြင့်သူတွေ့လာတဲ့ခါမှာစက်သိမ်းမွေးကြီးနဲ့ဆလာတော့ဘော။အော်သိရဆိုတာဒီလိုအဖကျုပ်ကတည်းကအဲ့ဒါလိုသိရမှာလားငါသာဝတ္တမနာလူဆိုတာပွေးနေကိုသားနဲ့ကိုဖြစ်တဲ့တည်းဤသို့သာနဲ့သိကြစမြဲပဲဒါအဘရဲ့ခဏတွေ့ရတဲ့ဟာတွေကပုံမှုတွေနာမှုတွေသိမှုတွေအားကြောက်လိုက်ရဲ့စက်သိမှုကြီးတွေထားလိုက်ရဲ့အဘရဲ့ခီးအများဆုံးဆက်ပါတော့အဲ့လိုခီးဆက်လိုက်တဲ့ခီးနှစ်တိုင်း300လောက်သွားပြီးတဲ့ခါမှာတော့ပြစ်ပင်တပင်ရင်အောက်မှာဟောင်းဝါဆင်းရတဲ့ရှင်ရဟန်းကိုသိပြန်ဒီခါမှာကျိုးဆက်လိုက်ပြီးတော့မှအဘအခုတွေ့ရတဲ့ဟာပါလေအများဆုံးသရုပ်ဒီမှာအရှင်သာဤပုဂ္ဂိုလ်ကလောကဝဉ္ဇဉ်တွေလောကမှာဆုံးခွာထွက်လာတော့မနာတူပါအဲ့လိုပြောပြတဲ့ခါမှာသူစိတ်ထဲမှာကြီးလာအဘကျုပ်တော့တနည်းအဲ့ဒီလိုသမဏတူကိုဆောင်းလို့ရသလားအရှင်သာလူဆိုတာလောကကိုကြီးမွေလာတဲ့ခါမှာတော့ဖြင့်အဲ့လိုသမဏရဲ့နိခမဆိုတဲ့ကိစ္စဒီကိုပြချသမီးပဲကောင်းပြီပါမြင်းကိုထုတ်ပါအဲ့ဒီခါမှာသူ့မြင်းကိုထုတ်ထုတ်ပြီးတော့မြင်းပေါ်တက်အဲ့ဒီကျိုးကိုကမ်းပေးလိုက်ပြီးတော့မှအမိနာကန်တော့ဗောအဘနန်းတော်ရဲ့အမြန်ဆုံးရောက်အောင်ပြန်ပါအဲ့မှာနန်းတော်ကိုအမြန်ဆုံးရောက်အောင်ပြန်ကြနန်းတော်ရဲ့ရောက်တဲ့အခါမှာလည်းဖြင့်ဝတ္တမနာသည်မူမာယာသိနာပိညာအာလုံးရှိတော်မောက်ခါးသာစီဆိုအမိတ်ထုတ်ဆက်လိုက်တယ်ဆိုရင်ပဲရောက်လာတဲ့မူမာယာသိနာပိညာဟာအာလုံးဥမေမဆုံးဖြစ်နေတဲ့ပုဂ္ဂိုလ်တွေတွေ့ရဩမူမာယာသိနာပိညာသူ့ကိုယ်ကျွန်တော်ပဲအကာအကွယ်များတွေ့ကြသလားအကြောင်းဒီများအားလုံးပြန်ကြတယ်ကြည့်ရေယောက်ျားများမိန်းမများကလေးငယ်များအားလုံးသူချမ်းသာနေကြတယ်သူရဲ့တသက်သာသားမှုတွေသူတောက်တာပြန်များများဘာသာလိုက်တာသူတို့ဒါနဲ့ဘာသာလိုက်ကငွေများကိုပြီးငွေများကိုသူ့ဆောင်ပြီးတော့ဒီရဲ့ဒီလားအားလုံးအဲ့မှာဒီလိုကြ။ဒါရင်းကျင်းကအားလုံးကိုနော်။ပုံမမဆိုးစစ်တဲ့ယောက်ျားလေးမိန်းမလေး။ကလေးစုနဲ့အရွယ်ဒီကလေးတွေအားလုံးကိုဒါလုံးချမ်းသာနေသေးတယ်။သူ့ရဲ့မညူညီအောင်လည်းပဲ။ဒီရနာရေးထုတ်ပြီးတော့ပုံသွဲ့ပြီးခဲ့တယ်။ဒီနောက်မှာတော့အားလုံးပြီးတဲ့အချိန်မှာတော့ဖြင့်
်ဝတ္တမနာဒီယန္တာတွေအားလုံးကိုသထားကြီးထားနေတဲ့တင်ပြီးတော့မှအထာညာမောင်းဥရဝေလာကိုသောထက်ကြည့်တာပေါ့အဲသောထက်တာကလည်းဒီ640နဲ့ဘုမသုံးဝေးပါတယ်ဟမ်ဆက်ကားနဲ့သားမှာလာခဲ့တယ်အဲသောထက်တာလည်းပဲတခုလားအဲ့တော့ကျောင်းဆက်တဲ့ဒီမှာပဲဒီကောင်ကတော့ဘာလို့လဲတဲ့ဒီကောင်မှာလို့အဲ့တော့တံပေးတဲ့ခါမှာအပကျွန်တော်ဝိတ္တမာနပါဝိသာလိပြည့်ရှင်ပါလို့အဲ့လိုပြောတဲ့ခါမှာအဖိုးကြီးကလာပြီးကြည့်ကြည့်ပြီးတော့မှဩငါသာဝိတ္တမာနပြင်ပြသွားမလို့ညာကြီးမင်းကြီးအဘကျွန်တော်ဥရဝေလာပေါ့ဒါပြုပါ။ဩငါသာဝတ္တမနာဥရဝေလာဆိုတာပါရိသမားဖြင့်အင်မနာမှာရောတွင်းနေတယ်။အရင်ဆိုင်ကလည်းပဲအင်မနာမှာရှင်းလုံးပါပြီ။ဒါရဲ့အဲ့ဒါလည်းပဲအခုဆိုရှင်ဆန်းကားနေရှိပြီ။နောက်တစ်ချောင်းနေပြည့်တဲ့ခါမှာခတ္တရနယ်ကအမျိုးသမီးနဲ့လက်ဆက်ကဝိသိုက်ချင်းနဲ့ကိုသိမ့်ပတ်ရတော့မယ်။ဘာကြောင့်ဒုက္ခပင်မဆင်းခံပြီးတော့ဒီလိုဥရဝေလာတော်ကြီးမြင်မဲ့တဲ့မှာဟာသွားကျင်ရတာလေ။ပြန်လဲပါငါသားရဲ့။ငါသားရဲ့ဖေးမသေးခင်တော့မှာကြတဲ့စကားတွေဟာအပါတော့သူတို့ကြားပါတယ်ငါသားကိုလည်းအပါတော့သူတို့တော့တာဒီခါမှာသက်သမှုကဘူးကြည့်ပါဟာဒီလိုသူ့ရာဇဝတ်တာကသူ့ဘုမလဲပါဘူးဥရောလာတော်ရင်ညမဲ့မှာဒီဒုက္ခရောက်တော့မဲဆိုတော့မြင်တဲ့ကြောင့်သူ့ကိုဆန်းလာဖြစ်ပါတယ်ဘုရားဝတ္တမနာဟာကောင်ညမများကမလုပ်လဲဆိုရင်အဲ့ဒီကံမှုနဲ့စကားများနေတာကိုမာနနဲ့နော်အလောင်းတော်တို့အချင်းချစကားပြောနေတယ်ဆိုတော့အချင်းမျိုးတွေကိုလည်းပဲဒါဟာညမနေပေမှာဖန်ပြီးလာခဲ့တာသိရမော့ဒီစိတ်တော့ကမာနမဟုတ်ပါဘူးစကားမှုပါနော်ညပဲတာဝန်ရှိနေတဲ့ကြောင့်ဒါတားမြစ်တာပါသို့တော့တားမြစ်တော့ရလားဆိုတော့မရဝေသာလိပြည့်ရှင်ဟာအမိတ်ထုတ်လိုက်တဲ့ကြောင့်အမိတ်တိုင်းမဲ့သူဆက်သွားတယ်အဲ့ဒီလိုဝေသာရှင်နာကိုကွာပါရတယ်အမလေးသွေးရအိမ်မသားမနော်စိတ်ဆိုးတယ်စိတ်ဆိုးတာကတော့ဝေသာလီပြည့်ရှင်ကိုစိတ်ဆိုးတာမဟုတ်ဘူးဝေသာလီပြည့်ရှင်အဲ့ဒီလိုသံဝေကရလာအောင်ပြုနေတာဘာလို့ဒီလဲရှိတဲ့ခါမှာနော်ဗြဟ္မဏတွေကိုသတ်တွေ့လိုက်တယ်ဗြဟ္မဏတွေဟာသူ့ရဲ့ကာလစုရိယာတွေနဲ့အချင်းတွေနဲ့နော်တန်ပေါက်တွေနဲ့လင်္ကာတွေနဲ့အမျိုးမျိုးဆက်စားပြီးတော့မှပြုလုပ်နေတဲ့အတွက်ကြောင့်ဝေသာပြည့်ရှင်ကတော့အဲ့ဒီလိုလုပ်နေတာ
အချင်းလေးအားလုံးကိုသုံးသပ်တဲ့ခါမှာဖြစ်
သူ့မှာပါလာတဲ့ရှင်ငွေကြောက်သံဗရမများများအဲ့ဒီရှင်ငွေကြောက်သံဗရမများများတွေကိုပဲနော်ပါလို့ဒါလဲဆိုရင်သူ့ကိုရောင်းချစားတော့တနည်းပြောရမယ်ဆိုရင်ကုပ္ပဆန်တဲ့ကိုနော်တရားထုတ်တယ်ကုပ္ပဆန်တဲ့ကိုဖျားတက်လို့တယ်ဆိုတဲ့သဘောကုပ္ပဆန်တဲ့ကိုသံဃအဖွဲ့သူဆူတောင်းခဲ့တယ်နော်ဒါကြောင့်မဟာဝိဇ္ဇာဟာဒီလိုကမ္ဘာလောကကြီးမှာဖြစ်ပေါ်နေခဲ့တဲ့လူသားချင်းချင်းနော်မပြေမလည်ဖြစ်လာခဲ့တဲ့လူသားတွေဟာဒီကမ္ဘာလောကမှာရှိတဲ့အယောင်စုမန္တမြကိုလောဘတွေဒေါသတွေမောဟတွေလောဘတရားဒေါသတရားမောဟတရားဆိုတာကလည်းဖြစ်ဘုရားဘာသာနေပင်မှာမရှိဘူးဘုရားနေပင်ဘုရားဘာသာနေပင်မှာရှိနေတဲ့လောဘဒေါသမောဟကိုလည်းပဲနော်ဒါဟာမဟာဝိရရဲ့နိုင်ငံကလောဘဒေါသမောဟတွေပါမဟာဝိရကြီးလောဘဒေါသမောဟဆိုတဲ့တရားတွေကိုလက်ကင်ထားပြီးတော့ရှင်းသုံးခဲ့တယ်ဒါရီယာဘာလဲဆိုလို့ချင်းအကုသလကမ္မဖရတရားတွေလို့သတ်မှတ်လာခဲ့တယ်ထပ်ပြောရမယ်ဆိုလို့ချင်းမဟာဝိရဟာနော်ဘုဒ္ဓမာနဟာဒီကမ္ဘာလောကမှာရှိတဲ့နှိမ်ချခြင်းဆိုတဲ့ကိစ္စတွေကိုအပြတ်သလုပ်ရမယ်မောက်မှာချင်းမန်ထောင်သွားချင်းမြူစုချင်းတောင်းတရင်းဆိုတဲ့ကိစ္စတွေဟာလည်းပဲဒီနေ့ကမ္ဘာလူသားမှာမပြုတ်တဲ့ကိစ္စတွေဘုဒ္ဓမာနဒီအပြည့်ပိုင်အဲ့ဒါကိုယုံကြည်လက်ခံခဲ့တယ်။ရှင်ဉာဏ်တို့အာထုတ်တဲ့နေရာမှာလည်းပဲသမထဆိုတဲ့အတိုင်းဤကိုယ်ကာယရဲ့အနေထားပေါ်မှာလူညံ့မှုပိန်မှုကြောက်ကြမှုမပြတ်နိုင်မှုဆိုတဲ့ကိစ္စတွေကအပြည့်ပိုင်ဆောင်ရွက်ခဲ့တာပေါ့အဲ့လိုဆောင်ရလာခဲ့ပြီမဲ့လည်းပဲဘုရားမနာပါဒီကနေ့တနေ့ဒီနေ့နော်သူ့ကိုယ်ကာယလေးလည်းချုံလုံးစဖြစ်လာခဲ့တယ်နော်နောက်ဆုံးတော့လည်းဘုရားမနာဟာဒီနေ့ဟိတ်ချပြီးတဲ့ဆိုတဲ့ဟိတ်တာဒါမှနာဒုက္ခသရိယာဆိုတဲ့လူသားမလို့ပြုနိုင်ခဲ့တဲ့ကိစ္စကိုပြင်ញံတို့အားထုတ်လိုက်တာဒီဒီဟောရတဲ့စတဲ့ဒီခဲနဲ့ဆင်မှုခဲနဲ့တိုင်တဲ့ဒုက္ခသရိယာရှင်းပြတဲ့သူမတော်တဲ့သမိုင်းမှာအင်မတန်မှသင်ပေါ်ကျော်ကြတဲ့မဟာဝိဒ24ဆမြောက်ဒီကန္တနာရဗုဒ္ဓဒိင်္ဂရာယုဖြစ်သင်ပေါ်ကျော်ကြလာခဲ့တယ်ပေါ့သူဖျားဖြစ်တဲ့နေ့ဟာနော်ဒီဒီ624ပါနော်ဘီဒီ624တထုံလာမှာတထုံလာကြီးနေမှာဒါဝတ္တမနာကြီးဤကမ္ဘာလောကရဲ့အထွတ်ထိပ်ကိုရောက်ရှိလာခဲ့တယ်။သူဒီကလည်းသဗ္ဗိဒညာရှိတော်မူခဲ့တယ်နော်။အဲ့တော့သဗ္ဗိဒညာရရှိတဲ့ဟာတခြားဘုရားတွေမှာပါ။သဗ္ဗိဒညာရရှိတဲ့ဟာဝတ္တမနာမဟာဝိဇ္ဇဘုရားကြီးပါနော်။အဲ့တော့မဟာဝိဇ္ဇဘုရားကြီးဒီဤကမ္ဘာလောကရဲ့အနေထားကိုကြည့်လို့ရှိရင်နော်။သူရဲ့ဝိညာဉ်လေးလာတဲ့တစ်ဘက်မှာတစ်ဘက်ပြေးလွှားသွားလာတယ်လို့ကြလိုက်တယ်။အဲဒါဝိညာဉ်ကိုရှိထားပြီးတော့အသုံးချတဲ့ခရကတော့ဖြစ်ဝတ္တမနာပဲ။ဝိညာဉ်ဒီကလည်းတတ္တရနော်တဘွားမှာတဘွားဆက်တယ်။ဒီဝိညာဉ်ဒီကလည်းလောဘဒေါသမောဟတွေကင်းစင်ပြီးတဲ့ခံမှာတော့ဖြစ်နောက်ဆုံးအာရမောက္ခကိုရောက်လို့ချင်းနော်ဘဝဒီညွန်သွားပြီလို့သတ်မှတ်ပေးတာကတော့ဖြစ်မဟာဝိရဏတဗုဒ္ဓလိက္ခဏာသိပြရည်ပဲ။အဲဒါတတ္တရဝါရကိုကြည့်လို့ချင်းလည်းဘာတွေ့ရမလဲ။ယထာကမ္မတော်နိခာမအဉ္ဉံကမ္မပွေသတိဧဝမေဝသာသောဇီဝအဉ္ဉံဘောရံဘွေတတိယထာမပြသောကပုရိသောယောက်ျာတိကာမတော့ရွာမနိခာမထွက်၏အဉ္ဉံတဘာသောကာမရွာသောပုရိတိယထာဝင်လေခဲ့သောဧဝမေဝသာဣတိဇာလင်သောဇီဝထိုစိတ်ဝိညာဉ်အတ္တသည်အဉ္ဉံတဘာသောဘောရံဘိုက်ပုရိတိဝင်၏ယံဣရိယအတ္တသရောအတ္တသရဝါရပိအတ္တသရနော်ဘာသောဝိညာဉ်ဟာတပိုက်ကတပိုက်ကြောင်းနေတယ်တဲ့နော်တမျိုးသားကနေတမျိုးသားကူးတန်းသွားလာနေကြတယ်။ဘာဖြစ်လို့လဲယောက်ျားတယောက်ဒီယောက်ျားကထွက်တဲ့ယောက်ျားဝင်သွားတယ်လို့ပါပဲ။အဲ့ဒီဝိညာဉ်လေးဟာလည်းပဲသူ့ရဲ့ကုသိုလ်ကာမဗရတရားရအကုသိုလ်ကာမဗရတရားရကုသိုလ်အကုသိုလ်ပေါ်မှာမိတင်ပြီးတော့မှကံကံဤအကျိုးပေးချက်အရသာလဲနော်။သူဟာဘဝမှာဒီလိုပဲရှင်တဲ့စာပြီးတော့သွားတယ်ဒါကိုတောင်းတရားလို့ခေါ်တယ်။တောင်းတရားဆိုတာဟာတဘဝတွေကြံ့နေတာမဟုတ်ဘူးနော်။သူရတောင်းရသည်တဘွားမှတဘွားတဘွားမှတဘွားဆင်းရဲတကားချမ်းသာတဲ့လက်ညှိညှိနဲ့ဒီကမ္ဘာလောကကိုပြေးလွှားနေရတယ်နော်ဒါကြောင့်ဒီလိုပြေးလွှားနေရတဲ့ကိစ္စကလည်းအတ္တမှခွဲထွက်လာတဲ့အတ္တဝိညာဉ်တရားလေးပရဏကြတဲ့ခန္ဓာနာမှာပါဝင်နေခဲ့တယ်ဒါကြောင့်ဒီအတ္တဝိညာဉ်လေးကိုရင်ပါလာအောင်နော်ငါးပါးသီလဖြင့်မှုန်ထုံရသလိုနော်ဖြစ်ပါသီလဆယ်ပါးသီလဆိုတဲ့အဲ့ဒီသီလတွေနဲ့လည်းမှုန်ထုံရတယ်အဲ့ဒါကိုဥပ္ပဒ္ဒသီလလို့ခေါ်တယ်
သူတို့စောက်တယ်ဆိုတာနော်ဒီဘုရားသီလဟာဘုရားဘာသာလောကမှာမရှိပါဘူးနော်ဘယ်မှာရှိတယ်ဆိုဥပ္ပဒသီလဟာမဟာဝိရနာရဘုရားနိဂန္ဓဒိင်းဖရာကြီးလိုက်နေမှာတော့ပြဥပ္ပဒရေစောက်ကြည့်ရမယ်ဥပ္ပဒရေစောက်ကြည့်တာနေမကပြီဘူးအမြဲတမ်းနိစ္စဘသီလဖြစ်တယ်ငါးပါးသီလဟိုတဲ့ခေါ့ပဲသုတ်တယ်မြဲရမယ်သုတ်တယ်ဒါချင်းသူ့စာကိုရင်သူ့သားရင်အပြင်မှာချင်းမမှန်စကားပြောရင်ပေတဲ့တော့စာချင်းဆိုတဲ့ကိစ္စတရားလည်းပဲလူသားမှာမပြုတ်ပြင်မပြုတ်တိုက်မပြုတ်တဲ့နော်လောကပါဠိတရားကြီးတစ်ခုဆိုတာနားလည်ရမယ်အဲဒီလောကပါဠိနေရာအဟာကဘာဥတွေကစပြီးတော့ဖြစ်ပေါ်လာခဲ့တဲ့အတွက်ကြောင့်ဝတ္တမနာကြီးအဲ့ဒီသီလကိုတော့ဖြင့်အမှန်တမ်းအလေးထားတယ်သူ့ရဲ့တပည့်အများကိုလည်းပဲနော်ဒီလိုပဲ၅ပါးသီလနေသမြင်ရမယ်တခါတည်းဟန်တော့တယ်၈ပါးသီလနော်တခါတည်းဟန်၁၀ပါးသီလအဲ့ဒီလိုစောင့်ထိုင်ရမယ်လို့တပတ်ပါမှာကြားခဲ့မဟာဝိရအနေထားကိုကြည့်လို့ရှိရင်ဘဝရဲ့အနေထားမှာဒါနမှုတွေသီလမှုတွေဘာဝနာမှုတွေဒါနသီလဘာဝနာကိုကြည့်လို့ရှိရင်ဒီဒါနဟာဘာလို့ဖြစ်စေတတ်လဲအကြိဒီဒါနရဲ့အကျိုးပေးကိုကြည့်လို့ရှိရင်တော့ဖြင့်ဒါနံသက္ကသသောဘာနံဒါနံပါဋိယမုဒ္ဒမံနော်ဒါနဆိုတာဟာနတ်ပြည်ကိုသွားဖို့တဲ့ဆောင်းတန်းတစ်ပွဲဖြစ်တာပေါ့နော်အဲ့ဒီဒါနကိုပြုလိုက်တဲ့အတွက်ကြောင့်သတိတံပါကံဇနေတိသတိတံသူသောပါကံအကျိုးကိုဇနေတိကြည်လေတတ်၏နော်သူသောအကျိုးပေးလိုက်မယ်သူသောအကျိုးနော်အဲ့ဒီလိုသူတို့အကျိုးကိုပေးနိုင်တဲ့အနေထားဟာလည်းပဲဒါဟာဒါနပြုရဲ့အနေထားတွေပါ။နတ်ပြည်လျှောက်တာဓမ္မပြည်20နဲ့ကျင်းနေကျဆားပြီးတော့မှနောက်ဆုံးအရမခေါ်ရောက်နိုင်တယ်။သို့တော့ငရဲတိဆံပိတာသူရကေဆိုတာကတော့ပြန်နော်ဒုက္ခိပုံတွေကိုရောက်ရှိရတာတခြားကြတော့မဟုတ်ဘူး။ဒီလူသားရဲ့ပြုမှုချက်နော်အကုသကမ္မပရဒီကြောက်တာလဲအဲ့ဒီငရဲကြီးတွေမှာကြောက်ရောက်ရတာပေါ့။ဒီငရဲတွေကိုမကြောက်ရဘူးအတွက်လည်းပဲဒီအခြေအနေတွေကနော်ဒါနမှုတွေသီလမှုတွေစောင့်ကြည့်ရမယ်သီလစောင့်ကြည့်ရနေရာမှာလဲသီလဆိုတာစောင့်ရှောက်တဲ့ကိစ္စတွေပေါ့စောင့်ရှောက်တယ်ဆိုတာလည်းပဲမတူကိုစောင့်ရှောက်တယ်လေမိမိအသက်ကိုစောင့်ရှောက်တာတဲ့နော်ဒီသံဃာတို့ရဲ့အကျိုးကိုလူလာပြီးတော့စောင့်ရှောက်ရမယ်သူ့အသက်တာချင်းကိစ္စဟာသမားတို့ရဲ့အပေါ်မှာနိုင်ချက်စင်းဖြစ်လာတာကြားတဲ့အတွက်ကြောင့်အဟိစတရားတွေကျင်းမဲ့တယ်လို့မဟာဝိရသတ်မှတ်ခဲ့တာနော်အသာစားတဲ့ကိစ္စကိုလည်းပဲမဟာဝိရကင်းင်းထန်ထန်ရှုပ်ချတယ်အသာစားတယ်မကဘူးအရွက်တွေကိုစားတဲ့နေရာမှာလည်းပဲနော်ဒီလိုလက်နဲ့ဆိတ်ပြီးတော့စားတဲ့အခါမှာဒါဟာလည်းပဲအင်မတန်မှအဖြစ်ကြီးတယ်သစ်ပင်တို့ဒီငိုကြွေးကြကုန်သစ်ပင်တို့ဒီပင်မှာအင်မတန်ဆွင့်ကြသည်နော်ဒါကြောင့်သစ်ပင်တို့ရဲ့အကိုင်းချက်တွေကိုခုတ်ဖြတ်လိချင်းနော်အညွတ်ဆစ်တွေကိုဖြတ်စီချင်းဆိုတဲ့ဗီဇဖြတ်စီချင်းနော်အဲ့ဒီအဆစ်ဖြတ်စီချင်းဆိုတဲ့ကိစ္စတွေကိုမလုပ်ရဘူးဒီလိုမဟာဝိရဟာခတ်စောစောပိုင်းတွေကနော်သစ်ပင်ခုတ်ဖြတ်တဲ့ကိစ္စတွေနော်အညွတ်တလူလူနဲ့တက်မဲ့ကစုံရုပ်ကစုံတယ်လို့နော်ကြားလဲစဉ်းစားနိုင်တဲ့မြူပြီးလို့အဲ့လိုဟာမျိုးတွေကိုစားတော့တာကိုနော်မဟာဝိရတိကြက်ကြက်သားသားတားမြစ်ခဲ့တယ်ဒီကိစ္စကိုလည်းပဲဘုရားရှင်သမ ्या ဟာသူရောနော်မတားဘူးလားဆိုတားပြီးပါတယ်ဘာဖြစ်လို့လဲမဟာဝိရဘုရားကြီးကအရင်ဆုံးပေါ်ပြီးတော့နော်ဒီလိုကိစ္စတွေကိုတားမြစ်ထားပါလဲနဲ့ရန်ဂေါရမဟာဒါတွေခွင့်ပြုတယ်ဆိုရင်လည်းပဲသူ့တက်တာဝင်လေးကြိုက်ရှိတယ်ဒါကြောင့်မလဲယဟန်နေသိခါဖို့မှာနော်ဒါကိုလည်းပဲဗုဒ္ဓရှင်များတွေတားမြစ်ပြစ်ပင်ခဲ့တယ်နော်ဒါမဟာဝိရနောက်ကိုလိုက်ကြတော့မဟုတ်ဘူးနော်ဘာလဲဆိုရင်သူ့ရဲ့ယဉ်ကျေးမှုအရသူ့ရဲ့ဘာသာရေးအရလှုပ်ဆောင်နေတဲ့အပေါ်မှာနောက်ပေါ်ယဟန်ဂေါရမဟာဒီဟာတွေကိုခွင့်ပြုတယ်လို့ဖြစ်သွားမှကြောက်တဲ့တကြောက်ခွင့်မပြုပါဘူးဆိုတဲ့သဘောတွေပါနော်နောက်တော့လည်းပဲယဟန်ဂေါရမနေတဲ့ဆိုရင်ဒါကဥပရံဆိုတဲ့သဘောတွေကိုလိုက်တင်ခဲ့တယ်ဟုတ်တော့မဟာဝိရလိုက်မှာတော့ဥပရံဆိုတဲ့သဘောတရားအပြင်ကိုနော်အာညောစဉ်ဆိုတဲ့ကိစ္စတွေကိုလည်းပဲအပြည့်တိုင်ဖယ်ရှားတယ်ဘုရားသာသနာပါတော့ပြန်တန်ရောစဉ်ဆိုတဲ့ကိစ္စတွေဟာဖယ်ရှားကြမလို့ပါဘူးနော်မဟာဝိရလိုက်မှာလည်းပြန်တန်ရောစဉ်တောင်ကျိုးဆိုတာဟာလုံးဝမထားဘူးဘာဖြစ်လို့လဲဆိုရင်ဤကန္တာဆိုတဲ့စကားအရကြည့်လို့ချင်းကန္တာဆိုတာအနှောင်ဖက်ဤဆိုတာကင်းတာအနှောင်ဖက်ကင်းတာကိုဤကန္တာလို့ခေါ်တယ်နော်အဲဒီဤကန္တာဆိုတဲ့အနှောင်ဖက်ကင်းတဲ့ကိစ္စကိုဘုရားသာသနာတော်မှာလည်းပြန်ဤရောတာလို့ဘုရားကသုံးတော့ပေါ့အဲဒီဤရောတာလို့ဘုရားသုံးတာကိုဘုရားဘာသာအများစုကလည်းပြန်ရောဒနှံခွဲမှုနိကင်းတယ်လို့အဲ့လိုသုံးလာတဲ့အခါမှာနိရောဓဟာနိကန္ဒနဲ့တူညီမှုရှိသွားတယ်လို့နော်အဲကြောင့်ဒီလိုတူညီသွားတာဟာလည်းပဲအင်မတန်မှကွာဟနေတဲ့အချက်ကိုတူညီအောင်လုပ်ပေးတာဟာဗုဒ္ဓဘာသာတွေပဲနော်အမှန်တကယ်တော့နိကန္ဒနဲ့နိရောဓဟာတူညီမှုရှိပါဘူးနိရောဓဟာအစစ်မြင့်ပြီးတော့နိကန္ဒကအစစ်မြင့်နေတော့သိရမယ်နော်ဒါကြောင့်နိကန္ဒဆိုတဲ့ကန္ဒနှံခွဲမှုနိကင်းပြီးအနှံခွဲကိလေသာမှန်တဲ့အားလုံးကိုနော်နှံခွဲတည်တဲ့ကိစ္စမှန်တဲ့အားလုံးကိုနော်ဖေရှင်းလိုက်ကြတာဖြင့်အဲ့ဒါဟာမဟာဝိရလိုက်မှာဖြစ်တယ်
ဗုဒ္ဓသာသနာမှာတော့ဒါတွေမရှိဘူးဗုဒ္ဓဘာသာမှာသာသနာတော်မှာရှိတာကဘာတွေ့ရမလဲနိရောဓဆိုတဲ့ဥပဒံတရားတွေကိုအပြိပိုင်ဖယ်ရှားတယ်ဒါကမှဥပဒံတရားကိုဖယ်ရှားတဲ့နေရာမှာလည်းပဲဥပဒံကိုအဓိကထားပြီးတော့ဖယ်ရှားတာမဟုတ်ပါဥပဒံရဲ့အရင်းဖြစ်တဲ့သဏ္ဍာန်ကိုလည်းဗုဒ္ဓကဖယ်ရှားတာပါနော်သဏ္ဍာန်ကိုဖယ်ရှားခြင်းဒီပြင်လည်းသဏ္ဍာန်မှထွက်လာတဲ့အတိုင်းခက်ဖြစ်တဲ့ဥပဒံဟာလည်းပဲအပြိပိုင်ဖယ်ရှားပြီးသားဖြစ်နေမယ်လို့ဒါဗုဒ္ဓရဲ့နော်တစ္ဆာကွင်းတွေမှာဒါတွေ့ရမှာဘုရားမှာဝိရတရားမှာတော့ဖြင့်ဒီလိုရှင်နေရုံမလာဘူးသူဟာဗရဏကြတဲ့အခန်းကတော့ဘာလို့ဆိုရင်ကုသိုလ်အကုသိုလ်တွေပဲနော်ဒါကြောင့်မို့သမ္မာဗရဏတရား၄ပါးတို့ဒီသမ္မာဗရဏတရား၄ပါးဟာလည်းပဲမဟာဝိရဟာပြည့်ပြသမ္မာမိတ်ကြခဲ့တယ်ဘာလို့လဲကုသိုလ်အကုသိုလ်ခြိုင်တာကိုကုသိုလ်အကုသိုလ်ခံစားမှမတူလေအဲ့ဒီဝိညာဉ်ပိုင်ရှင်ကလည်းခံစားမယ်နော်ဝိညာဉ်ပိုင်ရှင်ဖြစ်တဲ့ပုဂ္ဂိုလ်ဟာဒီကုသိုလ်အကုသိုလ်ခံစားမယ်ဒါကြောင့်မို့အကုသိုလ်မှုတွေကိုရှောင်ရမယ်ကုသိုလ်မှုတွေပြုရမယ်လို့မဟာဝိရဒီပြည့်ပြသမ္မာမိတ်ကြတယ်အနုဘန္နနာအကုသလနာဓမ္မနာနှုတ်ပါရယဝါယမောအနုဘန္နနာအကုသလနာဓမ္မနာနှုတ်ပါရယဝါယမောဥပါနာနာအကုသလနာဓမ္မနာနှုတ်ပါရယဝါယမောအနုဘန္နနာကုသလနာဓမ္မနာဥပါရယဝါယမောဥပါနာနာကုသလနာဓမ္မနာပိဟောဘာဝယဝါယမောမပြည့်ရသေးတာအကုသိုလ်တရားတို့မပြည့်အောင်ဆောင်ရရမည်ပြည့်ပြီလားအကုသိုလ်တရားတို့ကိုမဖြစ်ပွားရအောင်ကြိုးစားရမည်မပြည့်ရသေးတာကုသိုလ်တရားတို့ပြည့်အောင်ကြိုးစားရမည်ပြည့်ရကုသိုလ်တရားကိုတူပအောင်လုပ်ရမည်နော်အဲ့ဒီလိုကုသိုလ်အကုသိုလ်တွေအပေါ်မှာလည်းပဲမဟာဝိဒနာရပုဒ္ဒာဏိကန္ဓခြင်းပြားကြီးကပြတ်ပြတ်သားသားဖယ်ရှားခဲ့တယ်နော်သူဒီစားရမှာတော့အဲ့ရမှာတော့ဘုရားရဲ့တရားတော်မှာရှိတဲ့သံသရှင်ဆိုတဲ့ဟာလည်းပဲမဟာဝိဒကပြတ်ပြတ်သားသားခြင်တွေဖြစ်တာပေါ့အာလောကိတေဝိလောကိတေသံသနာကာရီဟောတိသမေဇိတေပဓာရိတေသံသနာကာရီဟောတိနော်ခြေတော်ကြီးကသူကြီးကတောင်းကြီးရတိုင်းနဲ့သတိသံသရှင်ရှိပါ၏အဲ့သတိသံသရှင်ဆိုတဲ့ကိစ္စမှာပဲမဟာဝိရဒကဒါဥပဒေထားလိုက်တယ်။အဲ့ဒီမဟာဝိရဟာစာရမှာလုံးအိယာမှာလုံးနော်ဒီကိုရင်းဆန့်ချင်းမှာလုံးအားလုံးသတိသံတွေရှိနေတဲ့ကြောင့်ဒီဟာကိုမဟာဝိရဖရာကြီးကပြောတယ်။အဲ့ဒါသဗ္ဗေညုတာလို့သုံးတယ်နော်။သဗ္ဗေညုတာသဗ္ဗအညုတာသဗ္ဗအလုံးစုံအညုတာသိသူနော်ဒီကမ္ဘာလောကမှာသိနေသိထားတဲ့ကိစ္စရဲ့ဇာမကြံသိနေတာကတော့ဖြင့်မဟာဝိရနာရမုဒ္ဒနိက္ခဏဂျိဖရာကြီးပဲ။မဟာဝိရနိက္ခဏနာရမုဒ္ဒဂျိဖရာကြီးဟာနော်ဒါပေမဲ့ဒကာဒကာမများနဲ့တရားတော်ကိုကျင်းပနေတဲ့အချိန်မှာပဲသူ့အနောက်ကအင်မတန်ဝေးတဲ့အရက်ကနော်ဘုံတောက်တဲ့ပုဂ္ဂိုလ်ကသူ့ကိုရိုက်ဖို့လာမယ်ဆိုရင်လည်းပဲသူကအဲ့ဒါသိနေတယ်သိနေတဲ့အတွက်လည်းပဲအဲ့ဒီသူရဲ့နားထဲကိုသူကပြောလိုက်တယ်ချက်သားဒီကဏ္ဍမှာဘာဖြစ်ရှိလို့အခုလိုတဲတဲပဲပဲဖြစ်ရတာလဲဒီကဏ္ဍနဲ့လာပြီးတော့ဖြေရှင်းလိုက်ပါလားလို့ဒီဘက်မှာလည်းတရားဟောရင်ဘုဘက်မှာလည်းတရားတံပေးရင်ဆိုတဲ့ဒီကိစ္စတွေကိုနော်အဲ့ဒီလိုဂျင်းဝါရမှာအင်မတန်မှလုံနိုင်တယ်ဒီဒိဝရရဲ့အရှင်ရေဟာအမဒါမသူ့တဲ့မြင်မာလာခဲ့တယ်။တနေ့တခြားလဲကြီးသွားလာခဲ့တယ်။သူရတိုင်းဝိုင်းရေဟာတော်တော်တော့ကသူ့နဲ့အတူလိုက်လာခဲ့တဲ့ပုဂ္ဂိုလ်တွေကအားလုံးနော်မဟာဝိရဘုရားကြီးနော်24ရက်ကမဟာဝိရဘုရားကြီးဖြစ်ပေါ်လာခဲ့တဲ့အချိန်မှာပဲတော်တော်ကလိုက်ပါလာခဲ့တဲ့သူ့နောက်ပါတဲ့အားလုံးဟာသူ့ဒီမှာယဟန်ကြီးနော်ဒီကန္တာဆိုတဲ့အနေထားတွေရောက်ရှိလာခဲ့တယ်။အနောက်ဘက်ကင်းသူတွေပေါ့။အဲ့တော့နောက်ဘက်ကင်းသူနေတဲ့ထဲမှာလည်းပဲဒီကန္တာကြီးဟာဆုံးကသွားရင်တတိယခါမှာကတ္တပဆိုတဲ့ပုဂ္ဂိုလ်ကိုတွေ့တာပေါ့ကတ္တပဆိုတာတခြားရမဟုတ်ဘူးနော်ကတ္တပီးရကတ္တဆိုတာဂံကြာပီးရဆိုတာသုတ်တာဂံကြာတောက်ရင်းနဲ့နော်ဂံကြာရှူရင်းနဲ့မူးလဲနေတဲ့ပုဂ္ဂိုလ်အဲလိုတွေ့တဲ့ခါမှာလည်းပဲသူကပါလဲဘယ်နဲ့လဲကတ္တပနော်ဘယ်နဲ့လဲဂံကြာသမားလို့ခေါ်လိုက်တာဘယ်နဲ့လဲကတ္တပလူမြင်မကောင်းတော့အောင်ဒီနဲ့ဒီရဲနဲ့လမ်းစုံလမ်းကမှာဒီလိုဂံကြာမူးနေတာမသိတော့ဘူးလို့ပြောတဲ့ခါမှာဂံကြာသမားဟာသူမှားတယ်ဆိုတဲ့အကြောင်းဝန်ခံပြီးတော့ဒီကန္နာနဲ့သူတိုက်သွားတယ်။နောက်တော့ခါမှာတော့ပြည့်ဒီကန္နာရဲ့နော်တပည့်တွေမှာတဥပပါသွားတော့ပေါ့။အဲ့ဒီပုဂ္ဂိုလ်ကြီးဗုဒ္ဓသာသနာတော်မှာလည်းပဲနော်ပထမသံဃာနဲ့ဥသိဒ္ဓရဲ့ကာယဖြစ်ခဲ့တာပေါ့။အဲ့ဒီရှင်မကတ္တဝါဒီပင်လည်းဒါဒုတိယ73ပါးကိုကျင့်သုံးတယ်ဆိုတာဟာမဟာဝိရလိုက်မှာရှိတဲ့နော်ဒီဒီရောဆုံးလုံးကမစားဆိုတဲ့သင်္ကန်းနဲ့ညရင်ညကြီးရင်ကမနေဆိုတဲ့ဒီလိုဒုတိယဆောင်တဲ့နေရာမှာလည်းပဲအထုတ်တိရောက်တဲ့ကြဗုဒ္ဓရှင်တော်မြတ်ဒီပင်လေအရှင်မကတ္တဗကိုဒုတိယရ၌နော်အရှင်မကတ္တဗသည်အထုတ်တိရောက်တဲ့နော်ဤတစ်ချက်ပေးလိုက်တယ်နော်ဒီရှင်လေးတွေကနားလည်ထားမယ်ဆိုတော့ဘာလို့လဲတရားတွေဟာမကောင်းဘူးရဲ့လို့ဆိုလို့ပါအင်မတန်မှလည်းလူညာပါတယ်သိမ့်ဝေးပါတယ်ကြောက်ကြောက်ပါတယ်နော်သဘာဝရီဝါရီဒေါသသဘာဝရီယုဒေါသဆိုတဲ့နေရာမှာလည်းပဲနော်အလုံးစုံသောအကုသို့မှုတွေကိုခွာချပြီးဖြစ်ခဲ့ရမယ်နော်ပြုတ်ခဲ့ပြီးတော့အကုသိုလ်တရားတွေကိုနော်မဖြစ်ပွားလာရအောင်ကြိုးစားတဲ့နေရာမှာလည်းအတိတ်ရဲ့ပြုတ်ခဲ့ပြီးတော့အကုသိုလ်ပစ္စုပန်၌အကုသိုလ်မကောင်းကျိုးတွေဖြစ်ရတယ်။ဒီမကောင်းကျိုးတွေဟာဆက်လက်ပြီးတော့
ထားမယ်ဆိုရင်အနာဂတ်ကာလမှာဒီမကောင်းကျိုးတွေဖြစ်ပေါ်မယ်လို့ဒီလိုအတိတ်ပြဆိုမှာအနာဂတ်ကာလသုံးပါဆက်နေပြီးတော့ပြင့်သုံးလာခဲ့တဲ့ကိစ္စတွေဒီထဲမှာလည်းပဲအင်မတန်မှဝန်နေကြကိစ္စတွေကြည့်မယ်ဆိုရင်မဟာဝိရလိုင်းကအကြောင်းကျိုးဆိုတာသုံးထားတာကိုတွေ့ရမယ်နော်အကြောင်းကျိုးအကြောင်းကြောင့်ဖြစ်လာတဲ့အကျိုးတရားတွေနော်အကြောင်းကြောင့်ဖြစ်လာခဲ့တဲ့အကျိုးတရားတွေကြောင့်ဒီအကြောင်းတရားတွေရဲ့ပေါင်းစုံမှုတွေဟာဖြစ်ပေါ်လာခဲ့တဲ့ဒီအကျိုးတရားတွေကလူသားအတွက်လည်းပဲဘာမှအကျိုးမရှိဘူးနော်ဒါကြောင့်အတိတ်ရဲ့အကြောင်းဒီဤသစ္စာပိုင်းရဲ့အကျိုးဖြစ်ဤသစ္စာပိုင်းရဲ့အကြောင်းဒီကအနာဂတ်အကျိုးဖြစ်တယ်လို့ဒီလိုကိစ္စတွေကိုလည်းပဲမဟာဝိဒ္ဓဖျားကြီးရဲ့တစ်ဖက်ပါမိကြတဲ့အတွက်ကြောင့်လည်းပဲနော်တို့ရဲ့ပြိဿသုံးပါးထဲမှာတစ်ခုလာတွေ့တယ်ပေါ့ဘာလာတွေ့မလဲဆိုရင်ဒီခြေလေးကြည့်ခြင်းဘာတွေ့မလဲအတိတဟေတောပြင်စာဣဒာနိဖလာပြင်စကံဣဒာနိဟေတောပြင်စာအယတိဖလာပြင်စကံနော်အတိတ်ကြောင့်တရား၅ပါးပြစ်စပံအကျိုးတရား၅ပါးပြစ်စပံအကြောင်းတရား၅ပါးအနာဂတ်အကျိုးတရား၅ပါး120ဆိုတဲ့သဘောရည်လာသိမယ်နော်ဒီ120ကိစ္စကိုကြည့်လို့ရှိရင်အတိတ်ပြစ်စပံနာဂတ်ဆိုတဲ့ကာလသုံးပါးကိုဆက်နွယ်ပြီးတော့ထားခဲ့တာတွေ့ရတယ်နော်ဘုရားသာသနာ့မှာဘုရားရဲ့ဓမ္မများဟာအတိတ်ပြစ်စပံအနာဂတ်ကာလသုံးပါးလွတ်ရမယ်ဆိုတဲ့သဘောတွေကိုဒါဆန့်ကျင်တယ်မှုပြုနေတာကိုတွေ့ရတယ်နော်ဒါကြောင့်အတိတ်ကြောင့်ပြစ်စပံကြောင့်အနာဂတ်ဖြစ်ရတယ်ဆိုတဲ့ကိစ္စကကာလသုံးပါးဆက်နွယ်နေတဲ့ဒီကြောင်းကျိုးဆိုတဲ့ကိစ္စဟာလည်းပဲဘုရားသာသနာမှာမရှိတင်ဘူး။ဘုရားမဟာဥဒ္ဒနာရဗုဒ္ဓရဲ့ဝါရမှာတော့ဖြင့်သူကအကြောင်းကျိုးရှိနေတယ်နော်။ဘာလို့အတိတ်ကဝါကပြုတ်ခဲ့ပြီးတဲ့အကြောင်းတွေကြောင့်ဤပိစုဘာမှာအကျိုးတွေလာဖြစ်ရတယ်။ဤပိစုဘာမှာအကြောင်းပြန်ခံလို့ရှိရင်တော့ဗျနာဂမှာဒီအကျိုးတွေဟာခံစားရမယ်လို့ဒီလိုအကြောင်းကျိုးဆက်နွယ်မှုတွေကိုလည်းပဲကြက်ကြက်သားသားမိန့်ကြခဲ့တယ်။ဒါကြောင့်အကြောင်းကျိုးကိုင်တာကတော့ဖြင့်မဟာဝိရပါ။အကြောင်းကျိုးမကိုင်တော့တာကဗုဒ္ဓပါနော်။ဒါတွေကိုလည်းကိုကသတိထားရမယ်။တို့ကဘုရားတရားနာနေပင်မှာပြောဆိုနေတဲ့စကားလုံးတွေပြည့်လို့ရှိရင်တို့ကကြောင်းကျိုးတွေပါလို့သာဟိတုကဓမ္မတွေပါလို့သာဟိတုကဓမ္မဆိုတာဒါကိုပြောတာမဟုတ်ပါနော်ဒီလိုကြောင်းကျိုးမျိုးပြောနေတာမဟုတ်ပါဘူးယေဓမ္မဟိတုဘဝတေသာဟိတုံတတ်တာတော့ဟာတေသင်းစာနေတော့ဧဝံဝါဒီမဟာသမနောဆိုတဲ့ဒီလိုအရှင်အတ္တရပြောဆိုတဲ့စကားဟာကြောင်းကျိုးကိုသူပြောနေတာမဟုတ်ပါအရှင်ကွန်ရရံကိစီသူရဓမ္မသဗ္ဗနာနိရောဓမ္မတိဒါဟာကြောင်းကျိုးကိုပြောနေတာမဟုတ်ပါနော်ဒါကြပြန်အဲ့ဒါတွေကအင်မတန်မှမြင့်မားတဲ့တွေးခေါ်ပျော်ပြေမှုတွေလို့ကိုးနားလည်းထားရမယ်အင်မတန်မှမြင့်မားတဲ့ဓာတနိကဗေဒတွေပါတို့ပါဒီလိုမြင့်မားတဲ့ဓာတနိကဗေဒတွေကိုမြန်မာများကဘုရားဘာသာနဲ့တဲ့ပုဂ္ဂိုလ်များမလိုက်နိုင်တဲ့အခါမှာမဟာဝိရနဲ့နော်အတွေးခေါ်ရင်ပဒန်းစားရတဲ့အားလိုက်ကျန်ရံကိစီသူရဓမ္မသဗ္ဗနာနိရောဓဓမ္မတိရံကိစီအလုံးစုံကတိဘုံမကသင်္ကရာတရားတို့ဒီသမှုတရားဓမ္မအကြောင်းကြောင့်ဖြစ်ကြကုန်၏ဒါသာဘာသူဖြစ်ခြင်းသဘောတရားတို့ဒီဟာနိရောဓမံချုပ်ပြောခြင်းသဘောရှိကြကုန်၏ဖြစ်လာတာဟာနောက်ဆုံးတော့ပြတ်သွားတော့ကိုလို့မြန်မာများကအဲ့ဒီအကြောင်းကြောင့်ဖြစ်လာတဲ့ဟာတွေနောက်ဆုံးတော့ဒီဖြစ်မှုတွေဟာနောက်ဆုံးပြတ်သွားတာပေါ့ဖြစ်ပြက်ဆိုတဲ့သဘောတရားကြီးကိုကြောင်းကျိုးနယ်ပယ်မှာဆက်ဟသွားခဲ့တယ်တို့ရဒီစကရဟာမဟာဝိရနာရဗုဒ္ဓအလိကန္တဂျိန်းအယူဝါဒမှာတော့ဖြင့်ဒီစကရကိုနှစ်သက်ခြင်းနှစ်သက်မယ်ဘုရားသာသနာတော်မှာဒီဒီဘာသာပြန်မှုကလုံးဝနှစ်သက်စရာမရှိပါ။ဘာဖြစ်လို့လဲဆိုရင်အရှင်ကုဏ္ဏရဲ့ဉာဏ်ကြီးကိုစော်ကားတာဖြစ်တယ်။နော်။ဒါကြောင့်မသုံးသင့်ဘူး။ဘာဖြစ်လို့လဲဆိုရင်အကြောင်းကြောင့်ဖြစ်လာခဲ့တယ်။အဲ့ဒီအကြောင်းတွေဟာနော်ဖြစ်လာခဲ့တဲ့အကျိုးတွေဟာနောက်ဆုံးတော့ပြတ်သုံးသွားတာပေါ့လို့ပြောတဲ့စကားဟာအရှင်ကုဏ္ဏရဲ့အရင်သေးကိုစော်ကားတာပဲ။အရှင်ကုဏ္ဏပြောလိုက်တဲ့စကားကိုကြည့်လို့ရှိရင်ဘာတွေ့ရမလဲ။ယံကိစီသူရဓမ္မသဗ္ဗနာနိရောဓဓမ္မတိရန်ကိန်းစီအလုံးစုံသောတေဘုံမကသင်္ကရာတရားတို့သည်သမုဒိယဓမ္မအကြောင်းကြောင့်ဖြစ်ကြကုန်၏။တန်တပန်းထူအကြောင်းတရားတို့သည်ကနိရောဓမှာဖြစ်ခြင်းသဘောရှိကြကုန်၏။ဒီဒီကွာလောကမှာဖြစ်တယ်ဆိုတာအကြောင်းရှိတယ်လေ။အဲ့ဒီအကြောင်းတွေတော့ဘယ်တော့မှဖြစ်ဘူးပြောတာ။နော်။အဲ့ဒါဟာဩပဏိကဂုံကိုပြင့်တင်တဲ့သဘောပါ။နော်။ဒါရီတကယ်ကိုမသိတာတဲ့အခါမှာလည်းဖြင့်အကြောင်းကြောင့်ဖြစ်တဲ့ဂျူရီဖြစ်လာပြီးလို့ရှိရင်ဒီကွာလောကပြတ်သွားတယ်လို့။နော်။အဲ့ဒီလိုတရေဒီဝါရတွေကိုင်းတွေ့လာခဲ့တဲ့အခါမှာသာသနာတော်ကြီးစီတစ်ဖြည်းဖြည်းညှိုးနှိုင်းပြီးတဲ့နောက်ဆုံးတော့မဟာဝိရဂျိန်းဝါရရဲ့အနေထားဒီသားလည်းဒီကဘာလောကမှာနော်မြန်မာနိုင်ငံမှာအထွတ်ထိပ်ရောက်ရှိလာတာပေါ့မြန်မာနိုင်ငံရဲ့အနေထားကိုကြည့်လို့ရှိရင်အားလုံးကဂျိန်းရဲ့အယူဝါဒကိုအလေးနဲ့ထားပြီးတော့ဂျိန်းရဲ့တရားစီသားလည်းပြန့်နှံ့ပြီးတော့တည်တတ်နေတယ်ဆိုတာကိုတွေ့ရမယ်ဂျိန်းရဲ့အယူဝါဒကိုကြည့်လို့ရှိရင်လည်းအဲ့ဒီဝိညာဉ်လေးဟာနော်အသက်ရှင်နေတဲ့ခါတုန်းကလည်းသူတို့ကောင်းမှုတွေအတူပွန့်တုံခဲ့ပြီမဲ့လည်းပဲသေးရနိကာလမှာတော့ဖြစ်နော်သူဒီတောင်ပြိတ္တန်တွေကိုသူဒီတောင်ပြိတ္တန်တွေပြုတာနေတဲ့ချိန်လေးမှာပဲသေရနိချိန်မှာသူရဲ့အယူဆနဲ့နော်အိမ်ပါချွတ်ချော်သွားမယ်ဆိုရင်နော်အဲ့ဒါဟာလည်းပဲသူရဲ့ဒုက္ခိဘုံတစ်ခုဖြစ်တဲ့ပိတ္တာဘုံကိုရောက်သွားနိုင်တယ်လို့အဆ
ဆိုရှိတာသို့တော့တန်ရည်သူများကပေးရဲ့ဝိညာဉ်ကိုနော်အလေးနဲ့ထားပြီးတော့သူရဲ့အရင်တုန်းကဆောင်ရွက်ခဲ့တဲ့ကိစ္စတွေကိုကျေးဇူးတင်တဲ့အနေနဲ့သူကိုကောင်းရသူ့ကိုလာပါစေဖို့အတွက်ဆောင်ရွက်ရပါမယ်လည်းပဲပေးသွားသူကအဲ့ဒီအချိန်မှာသုံးတခုသောတတိယမှာပြိဿနေနေတယ်ဆိုပါလို့သူကလည်းညပြီမှာပြိဿနေနေသွားပြီဆိုလို့ရှိရင်ဒါဖြင့်ဥပပပြိဿနေနေဘွားနဲ့ပေါ်သွားပြီဆိုရင်အနောက်ကနေကုသဒါနပြုလို့လည်းမလိုတော့ပါဘူးအကြဲလူဖြစ်သွားပြီဆိုရင်လည်းကုသဒါနပြုလို့မလိုတော့ပါဘူးပြိဿဖြစ်သွားပြီဆိုရင်လည်းသူ့ကိုနောက်ကနေကုသဒါနပြုစရာမလိုတော့ပါဘူးငရေကြသွားမယ်ဆိုလို့ရှိရင်လည်းနောက်ကကျန်းရသူများကုသဒါနပြုစရာမလိုတော့ဘူးဘာဖြစ်လို့လဲအဲ့ဒီဟာတွေဟာသူ့မှာဘာမှအကျိုးကျေးဇူးမရှိတော့တဲ့အတွက်သို့တော့စိတ်မချရတာကလည်းအကြဲဂျန်ကလာမှာပိတ်ဒါနဖြစ်သွားမယ်ဆိုလို့ရှိရင်တော့ဖြင့်အဲ့ဒီပိတ်တာဟာအိမ်ထဲမှာရစ်တီရစ်တီနေတဲ့အတွက်ကြောင့်ဒီပိတ်တာလေးကြားပါသေးတော့ဆိုပြီးတော့ငါကြံရည်သူမိသားစုကမတကပတ်တာဆိုတဲ့ရက်လေစွန်းလေးကိုပြရတာပေါ့ဒီလိုရက်လေစွန်းလေးပြတဲ့အခါမှာအဖေအမြအမြလို့ခေါ်တဲ့အခါမှာအဲ့ဒီပိတ်တာကြီးကသာဓုခေါ်လို့ရှိရင်နော်နားနဲ့ဖြစ်တဲ့စီရင်ချမ်းသာတွေပြန်ရသွားတာပေါ့အဲ့ဒီလိုမဟာဝိရလိုင်းကဆောင်ရွက်နေခဲ့တဲ့မတကပတ်တာနော်ဒါကြောင့်ဟိုလည်းပဲရင်းဆက်ချအမြတမ်းပေးဝေးတဲ့ချိန်လေးမှာတွေ့ရမှာပေါ့နော်မရဏသာနာကာလေသေကဏီသောခါကာလ၌အယောနီသောမနတိကရိတ်တော်မသိမနေနှလုံးသွင်းပြီးဖြစ်၏ပိတာဘဝေပိတာဘုံ၌စေဖို့သည်ကိဖြစ်ညာနော်ပိတာဘုံကသာဖြစ်မယ်ဆိုလို့ရှိရင်အမတာမယင်းနေစရာကောင်းတယ်နော်ဒါကြောင့်ကိုယ်နာမရောင်းလဲရောင်းလဲနဲ့လုပ်နေတဲ့ပိတာကြီးအတွက်နော်ကျန်ရသူဝိသားသမီးကဒီလိုဆုံးကြည့်ချင်းရက်လေဆုံးနဲ့ကတ်ချင်းနှစ်လေဆုံးနဲ့ကတ်ချင်းပြုလုပ်ပေးရတယ်ဒါမှအဲ့ဒီပိတာကြီးကလည်းပဲသူကြားတဲ့အခါမှာတာဓုနှုမခေါ်လိုက်တဲ့ကြောင့်နော်ကောင်းရသူကတိကိုရောက်သွားတယ်လို့အဲ့ဒီဂျင်းကအယူဝါဒပါဗုဒ္ဓသာသနာမှာတော့ဖြင့်အဲ့ဒီအယူဝါဒဟာဗုဒ္ဓကပဲညွှန်ကြားတဲ့အောင်ပြုလုပ်လာခဲ့တယ်ဒါနေတော့ဖြင့်အဲ့ဒီဂျင်းရဲ့အယူဝါဒဟာဗုဒ္ဓဘာသာနိုင်ငံဖြစ်ဂျပန်နိုင်ငံမှာအထွတ်ထိပ်ရောက်နေခဲ့တယ်နော်အကယ်သေးသူကိုရည်စူးပြီးတော့ဆွန်းလင်းများမကြည့်ဘူးဆိုလို့ရှိရင်တော့ဖြင့်အဲ့ဒီပုဂ္ဂိုလ်ကဘာဖြစ်မှာလဲအဲ့ဒီပုဂ္ဂိုလ်ကမိစ္ဆာတိတ်ကြီးပဲနော်ဘာဖြစ်လို့မိစ္ဆာတိတ်ဖြစ်ရလဲကျင်းရဲ့အယူဝါဒကိုမလိုက်ပြောတဲ့ပဲနော်ဘုရားရဲ့အယူကိုမိလို့ပဲယူနေစေကမူဘုရားရဲ့အယူကိုလက်ခုနကကျင်းရဲ့အယူကိုလက်မခံတဲ့သူကဆိုတာမိစ္ဆာတိတ်ဖြစ်မှာဒါကြောင့်သေသူကိုယူစုပြီးတော့နော်ထူတန်းတဲ့ဆွမ်းဟာလည်းပဲဂိမ်းမာတာလည်းရှိတယ်ဒီလက်ချချင်းအမြတ်တမ်းပေးဝေးစေဆိုတဲ့ကိစ္စဟာဘုရားသာသနာတော်မှာလုံးဝမပြုလို့ပါနော်မပြုလို့ဆိုရင်မကဘူးဆုတောင်းပါဒနာပြုမှုမှာလည်းပဲဂိမ်းကဆုတောင်းရတယ်နော်ဘာလဲဆိုလို့ချင်းဘဝတစ်ခုကိုရောက်ရှိဖို့အတွက်ဤဝါကထိုးဝါထိုးဝါမှာဤဝါတို့ကျင်းလေကျက်စာပြောသွားတဲ့အခါမှာလည်းပဲကောင်းရာသူကြီးကောင်းရာနေရာလေးကိုရောက်ဖို့တဲ့ဒီကနေပြီးတော့လှူတန်းလိုက်တဲ့ကိစ္စလေးပုံမှန်နော်အလူဒါနမှုလေသူဆုတောင်းပတနာပြုရတယ်လို့ဆိုဗုဒ္ဓသာသနာမှာတော့ဖြင့်အဲ့ဒီဆုတောင်းပတနာပြုမှုကမရှိဘူးနော်ဗုဒ္ဓရှင်သာမန်ကြီးတနည်းတော့ခံမှာတော့ဖြင့်ဝါသိတာဆိုတဲ့ဗြမဏကိုသူ့တပည့်ကိုခေါ်ပြီးတော့အစီရောက်ပြီးမိကမ္ဘာမှာလမ်းလျှောက်တာပေါ့အဲ့ဒီမှာဗုဒ္ဓရှင်သာမန်ကြီးဝါသိတာကိုမေးတယ်ဝါသိတာအစီအရည်မြင့်တစ်ခါကမှရှိတဲ့ရေမြေတရားကိုမင်းမြင်လားအချင်းမြင်ပါလေအဲ့ဒီရေမြေတရားကိုမပြောပြစမ်းပြောတဲ့ခါမှာအချင်းဒီဘက်ကတော့စိတ်စိတ်ဒီဘက်ကတော့စဲလိဒီဘက်ကတော့မြို့ရင်းသွားမယ်လမ်းမှာခင်ဗျားရှားရမြင်တွေ့နေရတဲ့အစီအရည်မြင့်ဟိုမှာဘက်ကောင်ဗုဒ္ဓကိုသင်လျှောက်ပြန်သင်ပြလိုက်တယ်ရာမဗုဒ္ဓကဝါပိတ္တဤအစီအရည်မြင့်ဒီဤတောင်းတယ်လောက်ကမ်းပြီးရေနဲ့ပြည့်တဲ့ရှိတယ်ဟုတ်ပါတယ်ဗျာဝါဒိတခုဘက်ကောင်ကိုသွားလို့တဲ့တင်ဟာဣမဘက်ကန်းကနေပြီးတော့အုံးဘက်ကတော့ဘယ်နေနဲ့နော်ပတ်သပြီးတော့မှသုတောင်းပဏနာပြုသုတောင်းပဏနာပြုခုမဘက်ကန်းဒီဣမဘက်ကန်းကိုလာတော့ဟေးခုမဘက်ကန်းဣမဘက်ကန်းကိုလာကြလေတော့လို့ဒီမှာကတော့ပဲအုံးဘက်နဲ့သုတောင်းပဏနာပြုခြင်းအားဖြင့်ဝါဒိတကြီးခုမဘက်ကန်းဒီဣမဘက်ကန်းဖြစ်ရတော့အဲ့လိုပြောတဲ့ခါမှာဝါဒိတကနောဟိတံဗန္တိဘယ်ဖြစ်ပါမလဲဗျာဝါဒိတမင်းမြင်နေရတဲ့ဟာတောင်မှဆူတောင်းလို့မရဘူးဆိုရင်မမြင်ရတော့အနာဂတ်ကာလမှာမင်းဆူတောင်းလို့ရကြောင်းလို့အဲ့ဒါလို့ဘုရားဟာနော်ဆူတောင်းပရဏာပြုခြင်းအပြင်အကျိုးအာနိသင်မတက်ရောက်ဘူးဆိုတာကိုဝါသိတ္တကိုပြတ်ပြတ်တော့ပြောပြတယ်သို့တော့မဟာဝိဒနာဘုရားနိဂါနဂျင်းရဲ့ဒီဝါရမှာလို့ဖြင့်နော်ဆူတောင်းပရဏာပြုရတယ်လို့ဘာဖြစ်လို့လဲအတ္တဝိညာဉ်လေးရဲ့ကောင်းစားရတဲ့နော်ပြုလို့ရတဲ့ကိစ္စတွေကိုဒီလိုတိုင်းရှင်ချက်တွေပေါ်လာတဲ့အခါမှာလည်းဘုရားနဲ့နော်ဒီဂျင်းဤဝါရတို့ဟာအရှိနဲ့တော့တောင်းတဲ့မြအထက်နောက်နဲ့အောက်အချမ်းသာကြီးခြားနာခဲ့တယ်။သို့တော့ဒီလိုခြားနာခဲ့တဲ့အပေါ်မှာလည်းပဲဗုဒ္ဓဘာသာများဟာတိတိကျကျမလိလပဲနဲ့မဟာဝိရတရားတွေကိုဗုဒ္ဓသာသနာမှာသိဗုဒ္ဓရဲ့တရားတော်တွေကဖြောက်ဖြဲ့ဖြစ်တယ်ဆိုတဲ့အနေထားတွေကိုတွေ့ရမှာပေါ့
နော်သူကဒီရှင်ကြီးကြည့်လို့ရှင်သဗ္ဗညဉာဏ်ဆိုတဲ့ကိစ္စကိုနော်ဘုရားရှင်တော်မြတ်ဟာလဲသဗ္ဗညဉာဏ်ရှင်လို့ပြောနေတဲ့သူတွေရတယ်အများကြီးဖြစ်ကြတယ်သင်တော့ဘုရားရှင်တော်မြတ်ဒီသဗ္ဗညဉာဏ်ရှင်တူမဟုတ်ပါဘာဖြစ်လို့ရှင်ဘုရားကိုတော်တိုင်းပြေးကြခဲ့တဲ့စကားတစ်ခုရှိတယ်နော်ဒီလိုခါမှာဘုရားရှင်တော်မြတ်ကိုယဟန်များကမေးလျှောက်တယ်အရှင်ဘုရားရှင်ဘုရားသဗ္ဗညဉာဏ်ရှင်မှာလားဗျာသဗ္ဗညဉာဏ်ကမရှိပါဘူးလားလို့မေးထားမှာကြည့်ပါတော့ဗျာလို့ကြံဖြေတယ်နော်ဒီကမှာယဟန်များကရှင်ဘုရားတဲ့အရှင်ဘုရားပြုစုမှုကဒီလိုနဲ့မရှင်းပါဘူးဒီလိုများကအရှင်မြတ်ရဲ့သဗ္ဗညဉာဏ်ရှင်ပါလားလို့မေးတဲ့ခါမှာငါသဗ္ဗညဉာဏ်ရှင်သဗ္ဗညဉာဏ်ရှင်ပြောဆိုတဲ့ပုဂ္ဂိုလ်များဒီမှန်သောစကားဖြင့်ဆုံးဖြတ်ကြကုန်၏လို့ဆိုတာလေဆိုတာရှင်မြတ်ရဲ့သဗ္ဗညဉာဏ်မရှိဘူးလားလို့မေးတဲ့ခါရှိပါသလိုဗျာလို့ဆိုတဲ့တကြောင်ဒီလိုများမှာဝေဆွလို့မရပါဗျာဒီကိစ္စကိုရှင်းပြပါဦးအဲ့ဒီမှာမှဘုရားဟာရှင်းပြရတာနော်ညာတို့ငါရဲ့သဗ္ဗညဉာဏ်လေးနော်အကြောင်းအရာတစ်ခုကိုဆင်ခြင်သုံးသပ်လိုက်တဲ့ခါမှာငါရဲ့သဗ္ဗညဉာဏ်လေးပြည့်နေတာခဲ့ပါတယ်လို့နော်ဆင်ခြင်သုံးသပ်လိုက်တဲ့အခါမှာသဗ္ဗညဉာဏ်ပေါ်ထွန်းလာခဲ့တယ်လို့ဒီလိုပြောရတယ်နော်ဒါသေဝိဇ္ဇဝိဇ္ဇဗုဒ္ဓမသိရမှာဟောဒီကနေ့ကနော်အဲ့ဒီလိုဘုရားဟာဘာဖြစ်လို့သဗ္ဗညဉာဏ်ကိုခါးခါးလေးရင်းပယ်ရပါလိမ့်လို့ဤတဲ့အခါမှာမဟာဝိဒ္ဓနာတဗုဒ္ဓနိဂန္ဓဂျိမ်းဖျားကြီးတရားလဲသဗ္ဗညဉာဏ်ရှင်ကိုစိုင်းပါလေစာရမှာတော့အေးရမှာတော့နှုတ်ကြမှာတော့သူကသဗ္ဗညာပွင့်နေတယ်မဟာဝိဒ္ဓနာတဗုဒ္ဓနိဂန္ဓဂျိမ်းဖျားကြီးဟာနာနဲ့အာယုံတက်တဲ့တပြိုင်နဲ့လောကကြီးကိုသူ့ရဲ့သဗ္ဗညဉာဏ်ကိုရဲ့ကိုဖြန့်ကျက်လိုက်တယ်။ဒီထဲမှာကျွတ်တိုက်သောပုဂ္ဂိုလ်မကျွတ်တိုက်သောပုဂ္ဂိုလ်ဟောတင်သောပုဂ္ဂိုလ်မဟောတင်သောပုဂ္ဂိုလ်သူ့ရဲ့ဉာဏ်ကွဲထဲမှာမိနေတာပေါ့။အဲလိုဉာဏ်ကွန်ချက်ကိုနှိမ့်စင်တဲ့အမြဖြန့်ကျက်တဲ့ရှိတဲ့မဟာဝိဒ္ဓဂျိမ်းဖျားကြီးဟာတဏှိလောကမှာဆုံးကံသွားရင်းနဲ့ခွေးတိုက်ခံလိုက်ရတယ်။တဏှိလောကမှာတော့ဂျိမ်းဖျားကြီးဟာဆုံးကံသွားရင်းနဲ့တရွာနဲ့တရွာဉာဏ်ဖြစ်ခဲနဲ့ပေါက်တဲ့ခါမှာရေလုံးဟာသူ့ကောင်းပေါ်ကျပြီးတော့သူ့ကောင်းကွဲသွားတာပေါ့။ဒီကမှာရွာသားတွေဟာသူတို့ရဲ့ကိုယ်ပဲတဲ့ဖျားဖြစ်နေတဲ့ကြောင့်ဖြစ်တော့ဒါကြီးကိုဒီသေးတွေထည့်ပြီးတော့ပတ်တိစီကိုပြန်လွှတ်လိုက်တယ်။ကြောင်ရောက်တဲ့အခါမှာယဟန်များကသူ့ကိုကြည့်ပြီးတော့မှနော်မကျေမနပ်ဖြစ်လာတယ်။အရှင်ဘုရားတပည့်တော်တို့တွေအရှင်ဘုရားရဲ့ပြုမှုဖြစ်ပုံတွေကိုမကျေနပ်ပါ။အရှင်ဘုရားတပည့်ငါညာရှိပါခဲ့နဲ့ဘာဖြစ်လို့ခွေးကြိုက်ခံရတာလဲ။ဘာဖြစ်လို့ခဲပေါက်ခံရတာလဲလို့ပြောတဲ့အခါမှာမဟာဝိဒ္ဓဟာဒီညာမှာဖြစ်အင်မနာမတော်တယ်နော်။ယုတ်ဒီလေးစားထိုက်ပါတယ်ဒီခါမှာမဟာဝိဒ္ဓကပါမိတ်ကြလိုက်ဆိုရင်ရန်တို့ငါရဲ့သမိဏညာနေထိုးခြင်းခါတော့ကခွေးကြရရခဲပေါရရကိုမဖြန့်ကျက်မိလို့ပါလို့ပြိတာမမိလို့ပေါ့ဗျာနော်အဲ့လိုပြောတဲ့ခါမှာယဟန်များကပါသူအမှုဒါကြောင့်ဒီချင်းတွေကိုဗုဒ္ဓရှင်တော်များလေ့လာပြီးသားပါသဘောပေါက်ထားပြီးသားပါနားလည်ထားပြီးသားပါဒါကြောင့်မို့လဲသဗ္ဗညညာဆိုတဲ့ကိစ္စကိုသူကခါးကားပြီးနင့်ပေခဲ့တယ်အကယ်၍သာလဲခါးကားပြီးမညစ်ပယ်ထားဘူးဆိုလို့ရှိရင်တော့ဖြင့်နော်ဗုဒ္ဓရှင်တော်များဟာလည်းမနဲ့အာယုန်တက်တဲ့ဒီတိုင်းနဲ့သဗ္ဗညဉာဏ်ကိုရဲ့ကိုဖြန့်ကျက်မယ်ဆိုလို့ရှိရင်တော့ဖြင့်နော်ဂိတ်စကုတ်တောင်ကနေပြီးရာဇိုအလာမာဒီဝရကြောက်မုန်းရှင်နေဆိုတဲ့ကိစ္စကိုနော်သူကသိကိုသိနေရတော့ဘောသိလို့ရှိရင်ဒီလမ်းကြောင်းကိုမသွားပြန်ရင်လည်းပဲဖျားဖြစ်ပြီးတော့ကြောက်ရရောက်တယ်။လာပြန်ရင်လည်းပဲမယူရဆန်တဲ့ကိစ္စဖြစ်နေနော်ဒါကြောင့်မို့အဲဒီလိုသဗ္ဗညဉာဏ်ရဲ့နော်ကိုယ်လူကာယဖြစ်မဲ့ကိစ္စကိုဗုဒ္ဓကမြင်တော်မူတယ်။ဒါကြောင့်သဗ္ဗညဉာဏ်ဆိုတာဟာနော်အလုံးစုံသိနေတဲ့ကိစ္စမဟုတ်ပါ။ချင်းချင်းသုံးသက်တဲ့အခါမှာသဘောပေါက်နားလည်မှုတစ်ခုရရှိတယ်ဆိုတဲ့ဟာကိုဗုဒ္ဓကသဗ္ဗညဉာဏ်ရဲ့အကာအကွယ်ကြီးလိုက်တယ်နော်။ဒုသမဟာဝိရကတော့ဖြင့်သဗ္ဗညဉာဏ်ကိုအတိအဝပုံဆွဲတယ်။သူဒီသားလည်းနော်အသက်25နှစ်နော်ဘီစီ624ပါနော်မဟာဝိရ2040မြောက်သဗ္ဗညဉာဏ်ရှင်ဖျားကြီးဖြစ်လာခဲ့တယ်။သူကသူကလည်းသဗ္ဗညာရှင်ပါနော်။အဲလိုသဗ္ဗညာဉာဏ်ကိစ္စဒီမှာလည်းပဲဘုရားရှင်နာမြတ်ကြီးပြက်ပြက်သားသားဖယ်ရှားလာခဲ့တယ်။မဟာဝိရကတော့ပြန်အဲ့ဒါကိုပြက်ပြက်သားသားလက်ကင်ထားခဲ့နော်။လောဘတရားတွေဒေါသတရားတွေမောဟတရားတွေအလိုဘအဒေါသအမောဟဆိုတဲ့ကိစ္စတွေဟာလည်းပဲမဟာဝိရလိုင်းကတရားတွေပါ။ကုသိုလ်အကုသိုလ်ဆိုတဲ့တရားတွေဟာလည်းပဲမဟာဝိရလိုင်းကတရားတွေပါ။ဘုရားလည်းလိုင်းနေမှာတော့ဖြင့်နော်ဘုရားသာသနာတော်မှာတော့အဲ့ဒီလောဘဒေါသမောဟအလိုဘအဒေါသအမောဟဆိုတဲ့ကိစ္စတွေဟာသဇွန်းတစားမှာမရှိပါနော်မဟာဝိရလိုက်မှာရှိရဒါကိုကိုကနားလည်ထားမယ်ဒီလိုနားလည်ထားပြီဆိုလို့ရှိရင်နော်မိမိရဲ့ပြဿနာဟာမိမိဟာဘယ်အုပ်စုထဲမှာဘယ်လိုင်းထဲမှာကြောက်ရွံ့နေလဲဆိုတာမိမိကိုယ်တိုင်းသဘောပေါက်နားလည်မယ်အဲကြောင့်မဟာဝိရရဲ့တရားကိုကြည့်တဲ့အခါမှာနော်မဟာဝိရကိုယ်တော်တိုင်းနော်ဒီနေကမဆိုတဲ့သောတမေဟူပြုခဏိတိဒုက္ခရာဆရာကိုကြည့်ဒီမိတဲ့အဆုံးမှာသတိနဲ့ဉာဏ်ရှင်ဖြစ်တော်မူရဲ့ဆိုတာကိုဒီသဘောပေါက်နားလည်လာမယ်ဆိုရင်နော်ဗုဒ္ဓနဲ့မဟာဝိဒ္ဓရဲ့အဆင့်ချင်းအပေါ်မှာမိမိကဘယ်အုပ်စုမှာကြာရောက်နေတယ်
ဒီကဘယ်ရားရဲ့လက်ကန်ထားပြီးဘာလို့လုပ်နေလဲဆိုတာကိုဒီကိုယ်ရဲ့ဝင်ခွဲပြီးတော့ဆုံးချနိုင်အောင်နော်ဒီမဟာဝိဒ္ဓဒီကန္နာနာရဘုရားရှင်ကြီးကြီးတော်ထက်ပြီးရဲ့နော်ဒီဒီဆောက်နေတဲ့ဆက်လေးမှာဆရာဖြစ်တယ်ဆိုတဲ့အကြောင်းကိုသင်ပြရင်းနဲ့ဒါလို့ဆို